သူစိတ်တက်ကြပြီးတော့အဲအလုံးတင်ပေါ့နော်အဲ့လိုနားပြီးတော့အဲ့လိုမျိုးစိတ်တက်ကြနေတဲ့အချိန်တုန်းကလည်းယောဂါသူဗာလဲအဲ့လိုဖြစ်သေးတယ်လေဖြစ်သေးရစွာဗာအဲ့လို heat stroke လို့ပုံစံမျိုးပေါ့နော်အပူရှက်ပြီးတော့လေအဲ့ဒါမျိုးတွေဖြစ်တာမျိုးတွေကျမကြီးမကောင်းတော့ကလည်းကိုကဘီနတ်မှာနေပေးခဲ့တယ်နောက်သူအလုတ်တွေဟိုအောင်မြင်သည်ဖြစ်စေကြာဆုံးသည်ဖြစ်စေဘီနာမှာနေပေးခဲ့တယ်အောင်မြင်တော့ကတော့အောင်နေပေးခဲ့ပြီးတော့ကြာဆုံးတဲ့အချိန်ကျကိုကအဲ့လိုမျိုးဘီနာမှာမရှိတော့လူမျိုးလည်းမဟုတ်ဘူးကြာဆုံးတဲ့အချိန်ဆိုပို့ပြီးတော့ကိုကဖိမသေးတယ်ကုညီသေးတယ်အဲ့လိုကျင်လာတယ်ဆိုတော့အခါကျတော့အဲ့ဒါကိုသိတဲ့အတွက်တောက်နဲ့တောက်ကတော့ဘာအခက်အခဲမှာတော့မရှိဘူးပေါ့လူတယောက်ကတောင်းတယောက်တန်ရုံးစင်ရှိရဲဆိုတာကချစ်တာမုန်းတာနဲ့မဆိုင်ဘူးချစ်တဲ့ဆိုတာလွယ်တကူမုန်းလို့ရတယ်မုန်းတဲ့ဆိုတာလည်းလွယ်တကူချစ်လို့ရတယ်ဒီနေ့လည်းချစ်လို့ရတယ်နောက်နေ့လည်းမုန်းလို့ရတယ်တန်ရုံးစင်ရှိရဲဆိုတာခုနလိုမျိုးပေါ့လူတယောက်မှအောင်မြင်နေတဲ့အချိန်ရှိရဲလူဆိုတာတစ်သက်လုံးလည်းမအောင်မြင်ဘူးတတလုံးကြီးပဲကြာဆုံးပြီးတော့တတလုံးပဲအဲ့လိုမျိုးကြီးပေါ့နော်စိတ်တွေဆင်းရဲပြီးတော့လည်းမဖြစ်နေဘူးလူတယောက်မှကံဟိုကသူကကောင်းတဲ့ကံလာတယ်မကောင်းတဲ့ကံလာတယ်ပေါ့နော်ဆိုတော့ကောင်းတဲ့ကံကလည်းဇက်တိုက်လာတယ်လို့မကောင်းတဲ့ကံကလည်းဇက်တိုက်လာတတ်တယ်ဆိုတော့အဲ့လိုအချိန်တွေမှာကိုကဘေးနားရယ်ကောင်းတဲ့အချိန်မှာတော့သူ့နားမှာနေပြီးမကောင်းတဲ့အရာတွေဖြစ်လဲဖြစ်ရောကိုကဆုံးခါသွားတဲ့လူမျိုးမဟုတ်ဘူးပေါ့နော်အဲ့ခါကျတော့ဟိုအဲ့ဒါကိုလည်းသူကနားလဲတယ်ဟိုသူလည်းအဲ့လိုကိုကစိတ်ထားသလိုကို့အပေါ်မှာလည်းသူကစိတ်ထားတယ်ကို့ဒုက္ခရောက်နေပဲဖြစ်ဖြစ်ကို့ဘာကြီးပဲဥမာထားပါတော့ပေါ့နော်မိလေးတို့ဒီအလုပ်ကိစ္စနဲ့ပတ်သက်ပြီးကို့မကျွမ်းကျင်တော့ဆိုရင်ကို့အလင်ခံရတာမျိုးတွေပါရှိတယ်အဲ့ချိန်တော့ဆိုလည်းသူကဘေးနားရင်ဖိမခဲ့တယ်အဲ့လိုပဲသူစိတ်တက်ကြပြီးတော့အလုပ်တင်ပေါ့နော်အဲ့လိုနားပြီးတော့အဲ့လိုမျိုးစိတ်တက်ကြနေတဲ့အချိန်တော့လည်းယောဂါသူဗာလဲအဲ့လိုဖြစ်သေးတယ်လေဖြစ်သေးရစွာပါအဲ့လို heat stroke လို့ပုံစံမျိုးပေါ့နော်အပူရှက်ပြီးတော့လေအဲ့ဒါမျိုးတွေဖြစ်တာမျိုးတွေဆိုတော့အဲ့လိုအချိန်မှလည်းသူစိတ်တက်ကြခဲ့တာရရှိတယ်အဲ့လိုအချိန်မှဆိုလည်းသူကျန်းမာရေးဒါကျန်းမာရေးနဲ့ဆိုင်တာပေါ့ကျန်းမာရေးမကောင်းတော့ကလည်းကိုကဘီနတ်မှာနေပေးခဲ့တယ်နောက်သူအလုပ်တွေဟိုအောင်မြင်သည်ဖြစ်စေကြာဆုံးသည်ဖြစ်စေဘီနတ်မှာနေပေးခဲ့တယ်အောင်မြင်တော့ကအောင်နေပေးခဲ့ပြီးတော့ကြာဆုံးတဲ့အချိန်ကျကိုကအဲ့လိုမျိုးဘီနတ်မှာမရှိတော့လူမျိုးလည်းမဟုတ်ဘူးကြာဆုံးတဲ့အချိန်ဆိုပို့ပြီးတော့ကိုကဖိမသေးတယ်ကုညီသေးတယ်အဲ့လိုကျင်လာတယ်ဆိုတော့အခါကျတော့အဲ့ဒါကိုသိတဲ့အတွက်တောက်နဲ့တောက်ကတော့ဘာအခက်အခဲမှာတော့မရှိဘူးပေါ့အဲတောင်ယုံလူဆိုလို့ရှိရင်တော့ဒီလိုကျမ်းမာရေးမကောင်းတဲ့အချိန်ဆိုမပြုစုခြင်းကြဘူးပေါ့နော်တကယ်လို့အဲနည်းနည်းပါပါဆိုတော်သေးရပေါ့အရင်ဆိုရတဲ့အချိန်တွေမျိုးတွေပါဆိုလို့ရှိရင်ဘယ်သူကအနားမှာနေပြီးတော့နေခြင်းမလဲနောက်ပြီးသွားလို့ရှိရင်စီပွားရေးပေါ့စီပွားရေးဆိုလို့ရှိရင်လည်းအောင်မြင်တဲ့ဟာစီပွားရေးလည်းရှိသလိုအဲကြာဆုံးတဲ့စီပွားရေးဟာမျိုးလုပ်ငန်းတွေလည်းရှိရဲအဲဟာမျိုးတွေမှာဆိုလဲကိုကဘေးနိုင်ဘလိမ်မလုပ်ဘူးပေါ့အပြစ်မတင်ဟဲ့နင်အတော့မကြောက်ဘူးနင်ဒါတော့မလုံးနိုင်ဘူးနင်အဲ့ဒါနင်ကြောက်အဲ့လိုမျိုးတွေဆုံးရှုံးကုန်တာအဲ့လိုမျိုးပြောမဲ့အစားโอ้ဒါတော့မတတ်နိုင်ဘူးလေဟိုဟာပေါ့ခုမှဒီလိုဆုံးရှုံးရမဲ့ကံမျိုးပါလာတာဟိုအဲ့တော့ဒါဘာကြောင့်ဆုံးရှုံးတာလဲဆိုတော့ပြဿနာတိုင်းမှာအဖြေဆိုတာရှိရယ်ပေါ့နော်အဲ့တော့အဲ့အဖြေကိုရအောင်လို့နှစ်ယောက်ကအတူတူရှာရမှာအဲ့ပြဿနာကိုနှစ်ယောက်ကိုအတူတူအဖြေရှာပြီးတော့မှအဲ့ပြဿနာကိုဖြေရှင်းလို့ရမှာလေဆိုတော့အဲ့ချိန်မှာမှပြဿနာကိုအဖြေမရှာဘဲနဲ့နင်းကြောက်သူ့ကြောက်ငါကြောက်ဆိုလို့ဖြစ်နေလို့ရှင်တော့ဒီပြဿနာပြီးသွားမှာမဟုတ်ဘူးလေအဲ့ဒါကြောင့်မလို့မင်းလေးတို့ကကြတော့ပြဿနာကိုအရင်ဆုံးအဖြေရှာတယ်ပြီးသွားလို့ရှင်အဲပြဿနာကိုဘယ်လိုနည်းနဲ့ဖြေရှင်းမလဲအဲ၃ခုရှိတာပေါ့တစ်ခုကကြတော့ရင်ဆိုင်စာရှိပြဿနာရင်ဆိုင်လိုက်တယ်ရှောင်စာရှိရှောင်လိုက်တယ်နောက်တစ်ခုကတော့ ignore ဆိုတာကတော့ဟိုစိတ်ထဲအိမ်ထုတ်လိုက်တာမျိုးပေါ့နော်စိတ် view မဆိုင်တော့ဘဲနဲ့စိတ်ထဲအိမ်ထုတ်လိုက်တာမျိုးအဲ့ဒါမှလည်းရှေ့ဆက်ပြီးသွားလို့ရမှာလေဒီဟာကြီးကိုပဲဟိုဒီလိုမလုံးလိုက်ရလေခြင်းဒီလိုဟိုမဖြစ်လိုက်ရလေခြင်းဆိုလို့ရှိရင်ဘာမှပြန်လုပ်လို့မရဘူးလေဆိုတော့ဒီဖြစ်နေတဲ့လူကကြတော့အခုရဲ့လက်ရှိအချိန်ရဲ့အနာဂတ်ရဲ့ဒါပဲရှိရဖြစ်ပြီးသွားတဲ့ကိစ္စဘာမှပြန်လုပ်လို့မရဘူးဆိုတော့အကောင်းဆုံးဘာလုပ်မလဲလက်ရှိမှာအနာဂတ်အတွက်ဘာတွေလုပ်မလဲဆိုတော့ဒါမျိုးပဲကိုကစဉ်းစားရတာပေါ့နော်ဆိုတော့အဲ့ဒါတွေကအစနှစ်ယောက်စလုံးကတိုင်ပင်နေဆိုတဲ့အခါကျတော့ဘာခက်ခဲမှာတော့မရှိဘူးပေါ့ဥမာတယောက်နဲ့တယောက်တော့အပြစ်တင်တာတို့သူအသုံးမကျတာကိုအသုံးမကျတာတို့ဘာတို့ဟိုဘာပြောပြောလေလူဆိုတော့စိတ်တူတဲ့အချိန်တော့ရှိရပေါ့ကိုလည်းစိတ်တူတာပေါ့သူလည်းစိတ်တူတဲ့အချိန်လေးလည်းရှိပါတယ်ဟိုခုနကတစ်ခါလေးစကားများတာဘာမှမဟုတ်ဘဲနဲ့စကားများတာမျိုးတွေလည်းရှိပါတယ်ဒါပေမဲ့တကယ်အရေးကြီးရဲ့ပြဿနာမျိုးကြလို့ရှိရင်တော့တယောက်နဲ့တယောက်ကဟိုနားလည်ပြီးနိုင်တာမျိုးပေါ့အများကြီးပဲပေါ့ဘာလို့လဲဆိုတော့ကိုကြာဆုံးတဲ့အချိန်ဆိုတာ
မေလေးစီးပွားရေးတမမဟုတ်ဘူးလေမေလေးအနုပညာတမဆိုတော့စီးပွားရေးမလုပ်တတ်ခင်တော့ဆိုအောက်ချိန်ဆိုင်စာပြီးလေးလာရတယ်တင်ယူရတယ်အဲ့ဒီအချိန်မှာအမားတွေလည်းအများကြီးတွေ့ရပေါ့လူတယောက်ကလေဘယ်တော့မှမှန်တယ်ဆိုတာမရှိဘူးသိလားမှားမှာပဲသိလားမှားမှာပဲဆိုတော့ဒါလူဘဝလေလူလောကထဲမှာနေရဆိုတော့အမားတွေပေါင်းစုံမရှိရပဲမေလေးလည်းမှားခဲ့တာပဲသူလည်းမှားခဲ့တာပဲအဲ့တော့ဒီအမားကိုခွင့်လွှတ်နိုင်ဖို့နဲ့အဲရှေ့ဆက်ပြီးမမအောင်ဘယ်လိုလုပ်ရမလဲဆိုတာသိဖို့ပဲအရေးကြီးတာပေါ့အဲ့ဒါပဲအရေးကြီးပါတယ်ဟုတ်ကဲ့ဒါကျွန်တော်23မိနစ်ဆိုတော့ဟုတ်ကဲ့ရှိပဲအဲကျွန်တော်23မှာတော့မေလေး donation လုပ်မှာပေါ့နော်မေလေးကထုံးစံတိုင်းကုမွေးနေမှာဆိုရင်ကိုယ့်ရဲ့မိဘနှစ်ပါးကိုပဲမွေးနေ့ဆိုတဲ့အတိုင်းကိုယ်မွေးဖွားပေးတဲ့အမေနဲ့အဖေကအရေးကြီးဆုံးပဲပေါ့နော်အဲ့တော့ကိုယ့်ရဲ့အမေနဲ့အဖေကိုမရှိပေမဲ့ဆုံးသွားပေမဲ့လည်းကိုယ့်ရဲ့အမေအဖေအတွက်ရည်စူးပြီးတော့အလှူလေးလုပ်ပေးမယ်လို့စဉ်းစားထားတယ်အဲတေတကားဆရာတော်ဖျားကြီးပေါ့နော်အဲတေတကားဆရာတော်ဖျားကြီးစီမှာအာယုံဆုံးပေါ့အဲ့လိုသွားကတ်မယ်ပြီးလို့ရှိရင်တခြားအဲတန်ခါတွေပေါ့နော်ကိုရင်လေးတွေအဲ့လိုမျိုးလေးဝတ်ပေးမယ်နောက်ပြီးလို့ရှိရင် donation တခြားဘုန်းကြီးเจ้าနေမိလေးတို့အတိဘုန်းကြီးเจ้าနေရှိရတောင်ကြီးเจ้าတို့ဘာလို့စသဖြင့်အဲ့မှာလေအလှူတွေပေါ့နော်ဟိုတိတ်ခါထတ်တာတို့ပါအကုန်လုံးပေါ့မိလေးအကုန်အလှူတွေပဲတောင်းလျှောက်လုပ်ပေးပြန်ပါပါညပိုင်းလောက်ကြာမှကိုရဲ့မိသားစုတို့မိတ်ဆွေတို့အဲ့အဲ့လောက်လေးနဲ့ပဲမွေးနေ့ကိုရိုးရှင်းရှင်းပဲဖြတ်တမ်းမှာပေါ့အဓိကတော့အလှူအတမ်းပဲဒီအသက်ရွယ်ဆိုတော့အလှူတမ်းပဲလုပ်မှာပေါ့နော်ဘာလို့လဲဆိုတော့ကိုရဲ့မိဘနှစ်ပါးကိုကျေးဇူးဆက်တဲ့အနေနဲ့ပေါ့အလှူတမ်းဌာနလေးလုပ်ပြီးတော့ကိုမိဘအတွက်ရည်စူးပြီးလုပ်ပြရပါဘာမှရဆိုလို့ရှင်လားဟုတ်ကဲ့ဟုတ်ဟုတ်အော်တတိယပေါ့ကိုရဲ့မိဘကတော့အချိန်တိုင်းပေါ့နော်တတိယပါတယ်နောက်ပြီးတော့ဒီအနုပညာလောကတဲ့ကိုလည်းဘာပြောဖဖေကအရန်ဟိုပဲလေဟိုဆွဲခေါ်ခဲ့တာဆိုတော့ပို့ပြီးတော့ကိုအနုပညာလုပ်နေသေးတယ်လေဖဖေကိုလည်းပို့ပြီးတော့တတိယတယ်နောက်မမီကကျတော့လည်းခုနလိုပေါ့ဘေးနားရင်ပတ်မှုပြရရင်အများကြီးရှိရဲဆိုတော့ဖဖေရောမမီရောအတွက်ကိုတော့အမြဲတမ်းတတိယပြီးတော့အလှူဒါနတော့နေ့တိုင်းလုပ်ပေးဖြစ်ပါတယ်ကျောင်းဝင်နေဆိုဆိုပါလေတော့ဒီကစီသူလားသူတော့မသိပါဘူးဖောင်ဝင်လက်ဆောင်ပေးမလဲတော့မသိဘူးပေါ့အခုလောလောဆယ်တော့ကိုလိုချင်တဲ့ဝင်လက်ဆောင်လေးတောင်းထားတာနှစ်ခုတောင်းထားတာပေါ့တစ်ခုကတော့ပေးပါတယ်နောက်တစ်ခုကတော့ဘယ်တော့ရမလဲမသိသေးဘူးပေါ့အဲရပါတယ်ရိုးရိုးရင်ဖွေးတို့ဘာလို့ပေါ့နည်းနည်းပတ်ပါပါပဲမေလေးကဟိုလိုတိတ်အကြီးကြီးမားမားကြီးတော့မရှိပါဘူးဘာလို့လဲဆိုတော့မေလေးကိုယ်တိုင်ကအဲတိတ်အများကြီးဟိုဟာလိုချင်တဲ့ဒီဟာလိုချင်တဲ့အဲ့လိုလဲမပူစားတတ်သလိုအဲ့ဒါမျိုးလိုချင်တာမျိုးလည်းမရှိဘူးပေါ့နော်ဆိုတော့တိတ်အဲ့လိုမပူစားတတ်ဘူးမေလေးလိုချင်တာကော့စမက်တစ်လေးတွေဘာလေးတွေအဲ့လိုမျိုးလေးလောက်ပဲလေလိုချင်တာဆိုတော့ဒါပေမဲ့ तू ကတော့ခုနလိုပေါ့အဲတတ်နိုင်သမျှတော့မေလေးကိုကြည့်ပြီးတော့ဘေးနားရင်ဘာလိုလဲလိုတဲ့ဟာတော့အကုန်ဖြည့်ဆည်းပေးရပေါ့နော်မေလေးစိတ်ထဲမှာဘာတကယ်လိုချင်နေရလဲတခါလေလိုချင်ပေမဲ့လည်းမပြောတာမျိုးကြီးရှိရဲအဲ့ခါကျရင်လည်းသူ့သူတိပြီးတော့သတိထားမိပြီးတော့ဝယ်ပေးတာမျိုးကြီးရှိရဲအဲ့အဲ့ဒါမျိုးလေးပေါ့ဟုတ်တယ်ဟုတ်တယ်မေလေးကအာမေလေးကအဲ့လို branded တွေလည်းမပူစားတက်ဘူးရန်သာပစ္စည်းတွေလည်းတိတ်ပြီးမပူစားဘူးဟိုကားတို့ဘာတို့အဲ့လိုမျိုးကြီးလည်းလေတတ်မှုကြီးကြီးမားမားကြီးတော့မလိုချင်တာတော့မဟုတ်ဘူးလိုချင်တယ်ဒါပေမဲ့ပူစားတက်လားဆိုတော့အဲ့လိုမပူစားတက်ဘူးကိုကိုတိုင်းလည်းဘာလိုချင်မှလည်းမသိဘူးဖြစ်နေရဘာလို့လဲဆိုတော့အဲမီလီယာစိတ်ထဲမှာအဲ့လိုအေးအေးဆေးဆေးလေးနဲ့ပေါ့နော် lifestyle လေးကိုဟိုလိုနေသွားချင်တာပေါ့နော်ဘာမှဟိုလိုချင်နေဆိုလို့ရှိရင်ကိုကပင်ပန်းပြီးတော့စင်းရဲနေရမှာလေဒီပစ္စည်းကိုမရမချင်းကိုကပူပန်ပြီးတော့တောကတွေရောက်နေရမှာဒီပစ္စည်းရမှာကိုကစိတ်ချမ်းသာမှာအဲ့တော့ငကိုတည်းကရချင်တာရရရင်လည်းယူမမြိုင်လည်းမယူဘူးအဲ့လိုမျိုးနေတဲ့အခါကျတော့အမြဲတမ်းစိတ်ကချမ်းသာပြီးတော့အေးချမ်းနေရပေါ့နော်